အီရိုမားကိုစတင်ပြီးတည်ထောင်ခဲ့တာကတော့2011ခုနှစ်မှာစတင်ပြီးတော့တည်ထောင်ခဲ့ပါတယ်။အဲ့လိုမတည်ထောင်ခင်မှာပေါ့နော်ကျွန်တော်ကဒီဇိုင်နာတဦးအနေနဲ့စတင်ပြီးတော့ဖြစ်တည်လာတာပါ။တက်တစ္ဆမော်ဒယ်လေးတယောက်ကပေါ့နော်အဲ့တော့ဂျူဂျူလို့ခေါ်တယ်ပေါ့။သူကနေပြီးတော့မှကျွန်တော်ကိုသူပြိုင်ပွဲတစ်ခုပြိုင်မယ်။အဲ့ပြိုင်ပွဲအတွက်ဝတ်စုံလေးကိုကျွန်တော်နိုင်ငံသားသွားရင်ဝယ်ခဲ့ပေးပါဆိုပြီးမှားတယ်။အဲ့တက်ဆန်းနေကျွန်တော်ဝယ်လာပေးမယ်ဆိုပြီးယူပြီးသွားပေးမယ်လေ။ကျွန်တော်ကြိုက်တဲ့ဝတ်စုံကိုမတွေ့ခဲ့ဘူး။အဲ့တော့ကျွန်တော်သူ့ပိတ်စလေးတစ်စားဝယ်လာခဲ့တယ်။ဝယ်လာပြီးတော့ဗမာပြည်တဲ့ရောက်ကကျွန်တော်အဲ့ပိတ်စလေးကိုဒီဇိုင်းလေးဆွဲပြီးတော့ဒီအင်ကြီးပုံစံလေးချောငါညမဆိုပြီးဒီပိတ်စလေးနဲ့ကျွန်တော်ပေးလိုက်တာပေါ့။အကိုလည်းအကိုပိတ်စကိုဘယ်သူမှလက်မခံဘူးပေါ့နော်။အကိုပဲချုပ်ပေးတော့ဆိုပြီးကျွန်တော်အဲ့ပိတ်စပေးသွားတဲ့အချိန်မှာကျွန်တော်ကသူ့ကိုငင်းဖို့လည်းကျွန်တော်အားနာပါတယ်။ Okay ဆိုပြီးကျွန်တော်ချုပ်ပေးမယ်ဆိုပြီးကျွန်တော်စတင်ပြီးတော့ချုပ်ပေးပစ်တယ်အဲ့အင်ကြီးတစ်ထည်။အဲ့အချိန်မှာကျွန်တော်လက်ထဲမှာအချုပ်ဆက်တောင်မရှိဘူးပေါ့နော်။ကျွန်တော်အဲ့အင်ကြီးဘာနဲ့ချုပ်ခဲ့လဲဆိုတော့လက်ချုပ်တဲ့အန်နယ်ပဲကျွန်တော်ဒီလိုချုပ်ခဲ့တာပါเนาะအဲ့တော့အဲ့အင်ကြီးလေးကိုကျွန်တော်နှိုက်ညချုပ်ရတာပါเนาะဒီကျွန်တော် model လေးကပွဲခင်းထဲမှာအလှဆုံးပဲအဲ့နဲ့ကျွန်တော်တူရမယ်ပဲထင်တယ်ပါเนาะအဲ့နဲ့နောက်ဆုံးစုတင်ညာတဲ့အကြောင်းစုကတူမဟုတ်ဘဲနဲ့ကျွန်တော်ရတယ်ဘယ်လိုရလဲဆိုတော့ဒီပွဲခင်းရဲ့ဒီဇိုင်နာစုကိုကျွန်တော်ပေးပါတယ်ဆိုကျွန်တော်ရတယ်ပေါ့ဒီအင်ကြီးလေးနဲ့အဲ့ဒါကျွန်တော်ဘဝရဲ့ဒါအမှတ်တိုင်ပဲဒီဇိုင်နာဖြစ်ဖို့အတွက်စတင်ပြီးဖန်တီးခဲ့ရတဲ့အခြေအနေတစ်ခုပေါ့เนาะဒါကျွန်တော်ရဲ့ခြေလမ်းအစပဲကျွန်တော်ငယ်ဘဝကိုကျွန်တော်ပြန်တွေးကြည့်တာပေါ့နော်ငယ်ငယ်တုန်းကဆိုရင်ကျွန်တော်ညီမလေးတွေကရုပ်ကလေးနဲ့ဆော့တယ်ပေါ့ကော်ဘက်ရုပ်ကလေးတွေဘာဘီရုပ်ကလေးအဲ့တုန်းကလည်းဒီကော်ဘက်ရုပ်လေးဆိုတာရှားတယ်အခုခေတ်လုံးမများဘူးအဲ့သူတို့တွေကရုပ်လေးနဲ့ဆော့ရင်ကျွန်တော်ကပိတ်စလေးကိုယူပြီးတော့ရုပ်ကလေးတွေကိုပတ်ပေးတယ်ပတ်ပေးပြီးအက်ကလေးနဲ့ထိုးပေးတယ်ခေါင်းလှလှလေးတွေဖြစ်သွားတယ်ဝဲတခါလေကြားလို့ရှိရင်လည်းကျွန်တော်အားလို့ရှိရင်ကျွန်တော်လက်ကလေးနဲ့ကျွန်တော်ချုပ်ပြီးတော့အင်ကြီးလေးတွေသူတို့ချုပ်ပေးတယ်ပြီးရင်ကျွန်တော်အင်ကြီးတစ်ထည်ကိုနှစ်ချက်တို့သုံးချက်တို့သူတို့ရောင်းတယ်ပေါ့နော်အဲ့ဒါဟိုဘယ်လိုပြောမလဲကျွန်တော်ငယ်ဘဝကကျွန်တော်ရင်ထဲမှာရှိတာတဲ့ဝါသနာကျွန်တော်ရင်ထဲမှာရှိနေတဲ့ဗီဇကဒါမှတော့မလုပ်ဖြစ်ပဲနဲ့ဒီတိုင်းနေပြီးတော့မှအခုဒီ2009ခုနှစ်ကြာမှပြန်ပေါ်လာပြီးတော့ကျွန်တော်ရဲ့ဒီဖရာသခင်ကဖရာကျွန်တော်ဖရာရှင်ကချမှတ်ပေးထားတဲ့လမ်းကြောင်းတစ်ခုပေါ်ကျွန်တော်ရောက်သွားတယ်လို့ကျွန်တော်မြင်ပါတယ်ဒီဒါကတော့ကျွန်တော်ရဲ့ဒီဇိုင်နာဘဝအစပါပဲလူပညာရှင်တွေလည်းကျွန်တော်ပတ်သက်လာတယ်။စာနယ်ဇင်းတွေလည်းခင်လာတယ်။စာနယ်ဇင်းတွေကလည်းမျက်နှာဖုံးရိုက်ပဲကျွန်တော်လုပ်ပေးပါဆိုတော့အဲ့နောက်ပိုင်းဆိုခွန်စင်နေကြီးကျွန်တော်လုပ်ပေးပြတယ်။လှားရည်စတင်တင်ထထမိုးဦးအစာရှိတပြင်းပေါ့နော်။မဆိုးကြီးတော့အများကြီးပဲကျွန်တော်လုပ်ပေးပြရနေပြီးတော့ကျွန်တော်နာမည်ရလာပြီးတော့မှအီရိုမားဆိုပြီးတော့ကျွန်တော်2011ခုနှစ်မှာအီရိုမားဇူလူစတူဒီယိုဆိုပြီးစတင်ဖွင့်လှစ်ခဲ့တာပါ။ဒီစတူဒီယိုစပြီးလုပ်ဖြစ်သေးရဲ့နောက်မှာတော့ဒီဒီဇိုင်နာလုပ်ငန်းကပို့ပြီးတော့ဒီစတူဒီယိုနဲ့အက်ဆက်တယ်။ပို့ပြီးတော့ကြည့်ထွားပြီးတော့ပို့ပြီးတော့ဟိုဘယ်လိုပြောမလဲလုပ်ငန်းချဲ့ထွင်ပြီးတော့လုတ်ကင်လာခဲ့တာအခုဆိုလို့ရှိရင်တော့ဒါ၈နှစ်မြောက်ဖြစ်ပါပြီခင်ဗျဒီဟိုစတူဒီယိုစဖွင့်တဲ့2009ခုနှစ်ကနေ2011ခုနှစ်ကနေပြီးတော့အခု2019ခုနှစ်အထိ၈နှစ်လုံးလုံးကိုကျွန်တော်ရဲ့ဒကိုရော fashion show ကိုတစ်နှစ်ကိုတစ်ကြိမ်အနည်းဆုံးကျွန်တော်ကျင်းပပြီးတော့ကျွန်တော်ရဲ့မှတ်တိုင်တွေကိုထူခဲ့တာဆိုအခုဒါ၈နှစ်မြောက်ကျွန်တော်မှတ်တိုင်ထူနိုင်မှာပါဗောနော်9ကြိမ်အထိတော့ကျွန်တော်လုပ်ခဲ့ပြီးပါပြီအခုလာမဲ့အော်တိုဘာ၄ရက်နေ့မှာကျွန်တော်ရဲ့ဒကိုရော show ကို2020အတွက်ကိုကျွန်တော်ကျွန်တော်တို့ကတော့ show ကိုကျွန်တော်ပြသမှာပါပြီးတော့အများနဲ့စုပေါင်းပြီးပြသတဲ့ပွဲတွေကိုလည်းတစ်နှစ်မှာ၄-၅ချိန်ကျွန်တော်အမြဲတမ်းဟိုပိတ်သက်ကိုကျွန်တော်ချပြလေးရှိပါတယ်ခင်ဗျကျွန်တော်ကအခုဆိုလို့ရှိရင်2020အတွက်ကိုကျွန်တော်ဖန်တီးပေးမဲ့ကျွန်တော်ရဲ့ဝတ်စုံတွေကတော့လုံးဝ classic ဖြစ်မယ်ပြူးပြူးပြဲပြဲဒါမျိုးမဟုတ်ဘဲနဲ့လုံးဝအနုစိတ်အသေးစိတ်ဒီဇိုင်းမျိုးလေးတွေဖြစ်ပြီးတော့တကယ်ဟိုဘယ်လိုပြောရမလဲစားခြင်းစရာအယောင်လေးတွေဖြစ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ဒီလိုအယောင်လေးတွေဒီလိုကာလအစဉ်လေးတွေကိုလည်းပြည်သက်ကနှိမ့်ချိုက်မယ်လို့လည်းဒါကျွန်တော်ရဲ့အတွေ့အကြုံကကျွန်တော်မျှော်လင့်မိပါတယ်မင်္ဂလာပါခင်ဗျာအခုနောက်ပိုင်းသရိုသမီးတွေရာဆိုလို့ရှိရင်အခုလိုမျိုးပေါ့နော်ခန္ဓာကိုယ်လှပပြီးတော့တွေ့လျှတဲ့ခန္ဓာဖို့ကိုယ်ရဲ့ကောက်ချောင်းလေးတွေပေါ်တဲ့အဲဝတ်စုံလေးတွေကိုပို့ပြီးတော့နှက်တက်လာကြပါတယ်အဲ့တော့ကျွန်တော်တို့ဒီဇိုင်နာတွေကလည်းဒီလိုဝတ်စုံမျိုးတွေကိုချုပ်လာရတာပေါ့နော်အခုနောက်ပိုင်းဒါဆိုလို့ရှိရင်ဒါခရစ်စတယ်တွေနဲ့ဖန်တီးထားတဲ့ခေါင်းဝင်လေးပါတစ်ထည်လုံးကျွန်တော်တို့ခရစ်စတယ်တွေနဲ့ရည်ပါပဲအတိအကဟန်းမိတ်ပေါ့နော်ဒစီချင်းစီကျွန်တော်တို့ဖန်တီးထားတဲ့ဝတ်စုံလေးပါအရင်လို ready made စာတွေကိုကျွန်တော်တို့ချုပ်ရတာမဟုတ်ပါဘူးဒီရဲ့ထိုးထားတဲ့ထိုးချက်လေးတွေဆိုတော့တို့အသမီလေးရဲ့ကောက်ချောင်းလေးတွေပို့ပြီးတော့လှအောင်ကျွန်တော်ဖန်တီးပေးထားတာပါခင်ဗျ
ဟုတ်ကဲ့ပါဒီဝတ်စုံလေးอ่ะဆိုရင်တော့ဒါကျွန်တော်အီရိုမားမှာအရန်လူကြိုက်များတဲ့ဝတ်စုံလေးပါဒီဝတ်စုံလေးကိုဖန်တီးပြတဲ့အကြောင်းရင်းတွေကတော့ဒီပလဲပန်းမွင့်လေးကိုတွေ့တဲ့အခါမှာကျွန်တော်အရန်သဘောကျပါတယ်ပလဲလေးတွေရဲ့ပေါ့နော်ဒီဖြူစင်နဲ့အတိတ်ပဲလေးကိုဆောင်းတဲ့ဝတ်စုံလေးတစုံဖန်တီးမယ်ဆိုပြီးကျွန်တော်ဒီအင်ကြီးလေးကိုဖန်တီးပြတယ်နောက်တစ်ခုချိတ်တယ်မဟုတ်ဘဲနဲ့ license လေးတွေဖြစ်တဲ့အတွက်လူငယ်တွေအရန်ကြိုက်ကြတဲ့ဝတ်စုံလေးပါခင်ဗျထိုင်မသိန်းလုပ်ငန်းကိုကျွန်တော်စတင်ပြီးတော့ထိုင်မသိန်းဒီဇိုင်းတွေကိုဖန်တီးပြတဲ့အတွက်ကျွန်တော်ရဲ့ဒီဖန်တီးမှုတွေမှာ handmade ကပို့ပြီးတော့အားသာမှုတွေဖြစ်လာပါတယ်ဘာကြောင့်ဆိုတော့ထိုင်မသိန်းဆိုတာ handmade နဲ့လုပ်ရတာလေကိုယ့်ရဲ့အုံနောက်ထဲရဲ့ဒီဇိုင်းကိုကိုယ်ကိုယ်တိုင်လက်နဲ့ချရေးပြီးတော့မှအဲ့ဒီအရာကို handmade နဲ့ဖန်တီးရတဲ့ဒီဇိုင်းဖြစ်တဲ့အတွက်ကြောင့်မလို့ handmade ကကိုယ့်အတွက်ဟို used to ဖြစ်လာတယ်ပို့ပြီးတော့အားသာတဲ့အချက်တစ်ခုဖြစ်လာတာပေါ့အဲ့တကြောင်မလို့ academy ပေးပွဲဝတ်စုံတွေကိုဆင်မယ်ဆိုရင်လည်းကျွန်တော်ချိတ်တွေပါတွေကိုဆင်မြန်းတာထက်ကျွန်တော်ရဲ့ handmade တွေကိုကျွန်တော်ဆင်ပေးတာပိုများပါတယ်မြန်မာနိုင်ငံမှာထွက်တဲ့ကြောက်ညက်နာအစစ်တွေနဲ့ကျွန်တော်ထိုင်မသိန်းထိုးခဲ့ပါတယ်ဒါလည်း handmade အစစ်စစ်ပါပဲဒီကြောက်တုံးလေးတွေတစ်ခုချင်းစီကိုကျွန်တော်အင်ဂျင်နဲ့တွဲဆက်လို့ရအောင်လက်နဲ့တကယ်လုပ်ပြီးတော့ကျွန်တော်ဖန်တီးထားတာပါဟုတ်ကဲ့ပါကျွန်တော်ရဲ့ဝတ်စုံလေးတွေကိုအများနဲ့တစ်ခုတ်တရနဲ့အားပေးကြတဲ့ customer တွေအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ကိုလည်းယုံကြည်ပေးခဲ့တဲ့အမှုပညာရှင်တွေရောစာနယ်ဇင်းဆရာဆရာမတွေရောဒီအများပြည်သူပရိသတ်ကျွန်တော်ကိုအားပေးတဲ့မိဘပြည်သူများအားလုံးကိုလည်းကျွန်တော်ကျေးဇူးတင်ပါတယ်မင်္ဂလာကိစ္စများရှိခဲ့သည်ရှိတော့ကျွန်တော်ကိုသတိရပါကျွန်တော်အလားဆုံးဖန်တီးပေးပါမယ်လုံးဝအများကြီးမှထင်းပေါ်ပြီးတော့ခန်းနာနေတဲ့ပုံစံမျိုးကိုကျွန်တော်ကကြိုက်တာအဲ့ဒီလိုမျိုးခန်းနာပြီးထင်းပေါ်ခြင်းနဲ့ဆိုရင်တော့ကျွန်တော်စီကိုလာခဲ့ပါလို့ကျွန်တော်ဖိတ်ခေါ်ပါရစေကျွန်တော်အလှဆုံးဖြစ်အောင်အားလုံးထဲမှာထင်းပေါ်နေအောင်ကျွန်တော်ဖန်တီးပေးပါမယ်ခင်ဗျ